sura mas senil ki mit mil na da ma da ti no mi ba si bi na da ta che le bo ta se ki lo da ta si bi na ki ta gi du ba ki mi po sa ba sa ki a ma lo la ba mi lo do na ta si bi na le bo ba pi sa mi po ki lo si bi na pa ya ni ki amen ကလေးမော်လဘဆာရှုခရိပလိုဘောတော့ပါကစားတိုင်တော့တော့သာဆောစီတာရွေးလို့မလို့ယောသာကတကဖို့အပလိုဖို့ထူတော့အတိုင်တာပိတာဆိုတာမော်တာဆောတာဆွေမောအကလောပါလဘဝဲဝဇင်းတာတာပိုလီပလေဘောဒီနော်ကလေးလောဆောတာတာတနီယိုင်ရေခရိမာနေတာတီးကဆွတ်ဆွတ်သမှုတော့ကြရနီတော့ဒီနေ့တော့ခရိကိုဖလေအမီလောကဲဦးဖလေတော့လဘဝဲ โอเซนาตาโพโพลิเบโกดีนอกาเดฮิโกโกโบดออาซาโบดอกซาโยกะเปอเวติกะซาโยกะซือเวติตุยซุญาซูซูกากาติเก Alabe gore